အားလုံးမင်္ဂလာပါเนาะဒီကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဒီ relay အကြောင်းလေးပေါ့เนาะကျွန်တော်ဒီ relay 5 pin relay ပေါ့เนาะကျွန်တော်ဒီမှာ9 pin ရှိတဲ့ relay အကြောင်းလေးကျွန်တော်တစ်ချက် relay အလုပ်ပုံလေးကျွန်တော်ချက်ရှင်းပြမယ်เนาะပြီးလို့ရှိရင် relay တိုင်းပုံတိုင်းလေးပေါ့เนาะကောင်းမကောင်းဘယ်လိုစစ်လဲကျွန်တော်မီတာနဲ့ကျွန်တော်ချက်ကောင်းမကောင်းဘယ်လိုစစ်လဲဒါလေးတစ်ချက်ပြောင်းအောင်မယ်เนาะ okay ကျွန်တော်ဒီ relay ကဒီ5 pin relay ကကျွန်တော်တို့အလွယ်ကူဆုံးအယူချင်းဆုံးပြောမှဆိုလို့ရှိရင်ကျွန်တော်တို့မီခလုံးနဲ့အိမ်မှာသုံးနေတဲ့မီခလုံးနဲ့တူတူပါပဲเนาะဒီကောင်ဒီကအမြင်မှာတာကျွန်တော်တို့ကဒါဘယ်လိုလဲနည်းနည်းခေါင်းရှုပ်စီတယ်ပေါ့เนาะဒါပေမဲ့တကယ်တမ်းပြောမှဆိုရင်ဒီကောင်တကယ်ယူရှင်းပါတယ်เนาะဘာလို့လဲဆိုတော့ကျွန်တော်ဒီခလုတ်ဖွင့်ပိတ် relay ရဲ့သဘောတရားကျွန်တော်ဒီခလုတ်ဖွင့်ပိတ်မှာအဖွင့်ပိတ်ပုံစံမျိုးပါပဲเนาะတစ်ခုနဲ့တစ်ခုသူကချိန်မိလိုက်တာပေါ့เนาะအဲ့လိုမျိုးနောက်တစ်ခုကျွန်တော်ဒီမှာကျွန်တော်ပုံလေးဆွဲပြတာเนาะဒီပုံလေးကြည့်လိုက်ရင်ပို့ပြီးတော့ယူရှင်းတယ်เนาะခင်ဗျာဒီမှာကျွန်တော်ဒီမှာပုံဆွဲပြတာလို့ဆိုတာဒါဒီမှာကျွန်တော်ဒီ9ပင်ကျွန်တော်ဒီ relay 9ပင် okay ကျွန်တော်ဒီလိုမျိုးပေါ့เนาะတွေ့ရလားမသိဘူး okay ဒါတော့ကျွန်တော်တို့ကဒီဘက်ကပင်ကဒါ normally close ပေါ့เนาะဒီကောင် close ပေါ့ဒီကောင်ကကြတော့ normally open တွေ့ရလားမသိเนาะကျွန်တော်ဒီမှာ okay ဒီလိုပြအောင်တွေ့ပါเนาะကျွန်တော်ဒီဘက်ကပင်လေးကဒီကောင် normally close ဒီကောင် close ပေါ့เนาะဒီကောင် normally open ပေါ့เนาะ okay ဒီကောင်ကဒီ layer ပင်လေးကကြတော့ကျွန်တော်ဒီမှာ5စာပေါ့เนาะဒီကောင်ဒီအစုံလုံးပင်လေးက layer ပင်ကကျွန်တော် common ပေါ့เนาะ okay ဒီပင်နှစ်ခုကကျွန်တော်တို့ကဒါဘယ်လို coin ပေါ့เนาะဒီပင်နှစ်ခုကကျွန်တော်တို့ coin okay ကျွန်တော်ဒီပုံကြည့်လိုက်ပေါ့เนาะဒီပင်နှစ်ခုကကျွန်တော်တို့ coin ကျွန်တော်တို့ကဒီပင်လေးကဒီမှာကြည့်လိုက်ကျွန်တော်ဒီကောင် common ပေါ့เนาะ common okay ဒီ common နေပြီးတော့ကျွန်တော်ဒီမှာဒီ close နဲ့သူက close open normally close normally open okay เนาะဒီမှာဒီဘက်ကဥစ္စာပေါ့เนาะ normally close normally open common ဒီကောင် coin နဲ့စဒီကောင် coin အလဲတန်းမှာကျွန်တော် coin နှစ်ခုဒီ coin နှစ်ခုကဒီကောင်ပေါ့เนาะဒီလိုမျိုးဆက်ထားတာပေါ့เนาะဒီလိုမျိုးကျွန်တော်ပြောရနေရှုပ်သွားလားမသိဘူးเนาะ okay ကျွန်တော်ဒါခလုတ်သဘောတရားပဲပေါ့เนาะ okay ဒီကောင်လေးကိုကြည့်လိုက်ပေါ့เนาะကျွန်တော်တို့ကဒါခလုတ်ဒီမှာကျွန်တော်တို့ပိတ်ထားတယ် okay ဒီကောင်ပိတ်ထားတယ်ပေါ့เนาะဒီမှာ open ဆိုလို့ရှိရင်ကျွန်တော်ကဒီမှာ command မှာကျွန်တော်တို့ဒီမှာမီပေးလိုက်လို့ရှိရင်ကျွန်တော်ဒီကောင်လောလောဆယ်မှာကျွန်တော်ဒီကောင်မီမပေးထားတဲ့အတွက်ကျွန်တော်ဒီမှာဒါ close ပေါ့เนาะဒီမှာမီပေးလိုက်ဆိုလို့ရှိရင်ကျွန်တော်တော့ဒီမှာ normally open ဆိုတော့ကျွန်တော်ဒီမှာဒီကောင်ရှိမ့်မိလိုက်တယ်ပေါ့เนาะ tag ဆိုပြီးဒီရှိမ့်မိလိုက်တယ်သူကဒီလိုမျိုးဒီမှာဒီပုံလေးကိုကြည့်လိုက်ပေါ့เนาะဒီလိုမျိုးသူကရှိမ့်မိလိုက်တယ်အဲ့တော့မှဒီဘက်မှာသူကဒီကောင်နဲ့သူကဆက်သွယ်ရှိသွားတယ်ပေါ့เนาะဒီတိုင်းဆိုလို့ရှိရင်သူကဒီ normally open မှာသူကဆက်သွယ်မရှိဘူးပေါ့เนาะပြောမှဆိုလို့ရှိရင်သူကဒီမှာcommand မှာမပေးလို့ရှိလို့ရှိရင်เนาะ okay နောက်တစ်ခုကကျွန်တော်ဒီမှာ relay မှာဒီမှာသူကကျွန်တော်ဒီမှာ12 volt DC ပေါ့เนาะကျွန်တော်မှာ12 volt လို့ရေးထားတာเนาะကျွန်တော်ဒီ12 volt ဆိုတာကျွန်တော်ဒီ12 volt ဆွဲမဲ့ coin နဲ့စ12 volt ဆွဲမဲ့ဥစ္စာပေါ့เนาะဘယ်လို coin နဲ့စလို့ပြောရမှာပေါ့ဒီကောင်เนาะဒီမှာเนาะဆွဲမဲ့ coin ပေးရမဲ့ volt အားကိုခေါ်တာပေါ့เนาะဒီခုနှစ်ခုလို့ပြောတာပေါ့ coin ပေးရမဲ့ volt အား okay ကျွန်တော်ဒီမှာသူ့မှာရေးပေးထားရှိရယ်သူ့မှာပါရေးထားဆိုတော့ဒီမှာ 10A 250 AC 10A 125 AC သူ့ကဘယ်လိုပြောမလဲဆိုတော့ကျွန်တော်ဒီ250ကျွန်တော်ဒီ AC ကျွေးလဲသူက10 ampere ပဲထွက်တယ်เนาะကျွန်တော်ဒီ125 volt အားပေးလဲသူက10 ampere ပဲထွက်တယ်ကျွန်တော်ဒီDC 30 volt အား DC ပေးလဲသူက10 ampere ပဲထွက်တယ်ကျွန်တော်ဒီမှာ28 volt အား DC ပေးလဲသူက10 ampere ပဲထွက်တယ်သူဘယ်လိုပြောမလဲသူဘယ်ဥစ္စာပဲကြွေးသူက10 ampere တဲ့မကြော်ဘူးပေါ့နော်သူက10 ampere ပဲထွက်တယ်ပေါ့နော်ပြောမှဆိုလို့ရှိရင်သူကမပြည့်ရင်လည်း
ဒီမျိုးတွဲဖို့မပြည့်ရင်လည်းသူကမဆွဲပါဘူးပေါ့နော်တကယ်လို့များသွားရင်လည်းသူကလောင်တတ်တယ်ပေါ့နော်ဒီကောင်ကကျွန်တော်ဒီ relay တွေကိုကျွန်တော်ဒီ circuit တွေမှာအများဆုံးသုံးလို့ရှိတယ်ပေါ့နော်ကျွန်တော်ဒီမှာ circuit တွေမှာကျွန်တော်အများဆုံးသုံးလို့ရှိတယ်ဒီလိုမျိုးနေရာတွေမှာ relay ကကျွန်တော်နောက်တစ်ခုကပုံစံမျိုးနဲ့လာတာပေါ့နော် relay ကျွန်တော်ဒီမှာကျွန်တော်ဒီ4 pin လည်းရှိတယ်ကျွန်တော်ဒီ4 pin လည်း relay လည်းရှိတယ်ကျွန်တော်ဒီမှာ6 pin relay လည်းရှိတယ်5 pin relay လည်းရှိတယ် relay ကပုံစံမျိုးနဲ့လာတယ်ပေါ့နော်ဒါပေမဲ့သူကပုံစံဘယ်လိုပဲလာပေါ့နော်ကျွန်တော်တို့ကအရင်ကောင်းရှုပ်စရာမလိုဘူးပေါ့နော်ကျွန်တော်ဒီပုံလေးတွေကိုကြီးလိုက်တာဖြစ်ဖြစ်ပိတ်ဆုံးကျွန်တော်ဒီမှာရှိုးဆိုင်ကြတော့ကျွန်တော်ဒီမှာပြထားရလည်းရှိရပေါ့နော်ဒီမှာသူကတင်ဂီတလေးနဲ့ပြထားရှိရတွေ့လားမသိဘူးနော်ဒီမှာတင်ဂီတလေးနဲ့ပြထားရှိရဘယ်ကောင်နဲ့အဆက်အသွယ်ရှိရနောက်တစ်ခုကဘယ်ကောင်နဲ့အဆက်အသွယ်ရှိရဘယ်ကောင်နဲ့က quite ဆိုတာဒီမှာပုံလေးလည်းရှိရနော်ဒီမှာတချို့စာတွေမှာမပြထားဘူးဒါပေမဲ့မပြထားဘူးဆိုပေမဲ့မပြထားလဲပြဿနာမရှိကျွန်တော်မီတာနဲ့ကျွန်တော်ထောက်တိုင်းလိုက်လို့ရတယ်နော်ဘယ်ကောင်နဲ့ကအဆက်အသွယ်ရှိရဘယ်ကောင်မှာကျွန်တော်တို့ဒီမှာအုံတိုင်းလို့ရှိရင်အုံအဆက်အသွယ်ရှိလဲပေါ့နော်အုံဘယ်လောက်ရှိလဲဒီလိုမျိုးကျွန်တော်မီတာနဲ့တိုင်းလိုက်တာနဲ့ကျွန်တော်အဖြေပေါ်တယ်နော်โอเคနော်โอเคကျွန်တော်ဒီမှာတစ်ချက်ပြမယ်နော်โอเคကျွန်တော်နောက်တစ်ခါကျွန်တော်ပြောမယ်နော်ဒီကောင်ကျွန်တော်ဒီကောင်တွေကိုကျွန်တော်တို့မှာပေါ့နော်ကျွန်တော်ဒီမီခလုတ်ဖွင့်ပိတ်တွေမှာလည်းကျွန်တော်သုံးလို့ရတယ်เนาะနောက်တစ်ခုကျွန်တော်ဒီ circuit တွေမှာလည်းသူကသုံးတယ် circuit တွေမှာဘာသုံးလဲဆိုလို့ရှိရင်သူကဒီမှာကျွန်တော်ဒီလိုမျိုး circuit တွေမှာဆိုလို့ရှိရင်ကျွန်တော်ဒီ board အားပေါ့เนาะကျွန်တော်သူကတွဲဖို့ကျွန်တော်ဒီမှာပန်ကားတွေမော်တာတွေဘာညာတွေကျွန်တော်တို့ကသုံးမှဆိုလို့ရှိရင်ကျွန်တော်ပန်ကားတွေမော်တာတွေဘာညာသုံးမှဆိုလို့ရှိရင်ကျွန်တော်ဒီ circuit တွေကကျွန်တော်တို့တွဲဖို့ပဲသူကထုတ်ပြီးလို့ရှိရပေါ့เนาะတွဲဖို့တဲ့သူကမပူတဲ့အတွက်ကျွန်တော်တို့ကဒီ relay တွေကိုကျွန်တော်တို့အစားထိုးတာပေါ့เนาะ relay တွေအစားထိုးပြီးတော့သူကရှင်းပြောလို့ရှိရင်ပြောပိုးအောက်သူကအဲ့လို chain down လုပ်ပေးလိုက်တာပေါ့เนาะအဲ့လိုမျိုးအဲ့တော့မှကျွန်တော်တို့ဒီမှာအိမ်မှာရှိတဲ့ကျွန်တော်တို့ဒီပန်ကားတွေပါတွေမော်တာတွေပါညာတွေကျွန်တော်တို့ကဒီ relay ကြားကန်လုပ်ပေးလိုက်တဲ့အတွက်ကျွန်တော်တို့အားလုံးကိုသူကအလုပ်လုပ်စီတယ်ပေါ့เนาะအဲ့လိုပုံစံမျိုးပေါ့เนาะ okay เนาะနောက်တစ်ခုဒီ relay ကိုကျွန်တော်ကောင်းမကောင်းဘယ်လိုတိုင်းလဲ okay เนาะကျွန်တော်စစ်ပုံစင်းလေးကျွန်တော်ချက်ပြပေးမယ်เนาะကျွန်တော်တို့ဒီမှာ okay ကျွန်တော်ဒီမှာပုံလေးဆွဲပြထားတယ်ကျွန်တော်ဒီနှစ်ခုက okay ဒီကောင်ကိုrelay မှာကျွန်တော်တို့ကဒီကောင်ဒီလိုမျိုးထားလို့ရှိရင်ဒီကောင်က1ပေါ့เนาะဒီကောင်က2ဒီကောင်က1ဒီကောင်က1ဒီကောင်က2ဒီကောင်က3 okay เนาะဒီလိုမျိုးပြမယ်เนาะဒီနှစ်ခုက quite ကျွန်တော်ဒီမှာပုံလေးဆွဲပြထားတယ်ဒီနှစ်ခုက quite နော်ဒီပင်ကဒါ common ပေါ့နော်ဒီကောင် common ဒီကောင် normally open ဒီကောင် normally open ဒီကောင် normally close okay နော်ကျွန်တော်ဒီမှာပြထားနော် normally close တိုင်းနည်းလို့ကျွန်တော်ဒီပုံပြမှသဘောပေါက်မှာနော်အားကြောင့်မလို့ကျွန်တော်ဒီနှစ်ပင်ကျွန်တော်ဒီမှာ quite နှစ်ခုကျွန်တော် quite နှစ်ခုကျွန်တော်တိုင်းရမယ်နော်တိုင်းကြည့်ရမယ်နော်အုံတိုင်းကြည့်ရမယ်နော်ကျွန်တော်ဒီလိုလေးကောင်းမကောင်းဘယ်လိုတိုင်းလဲပေါ့နော်ဒါကိုပြောပြโอเคကျွန်တော်ဒီမှာ club meter နဲ့ကျွန်တော်ချက်တိုင်းပြမယ် club meter ကိုကျွန်တော်မှာ on scale မှာထားမယ်โอเคကျွန်တော်မီးဖွင့်လိုက်မယ်နော်โอเคကျွန်တော်ဒီ coin နှစ်ခုကျွန်တော်တိုင်းကြည့်မယ် coin နှစ်ခုဒီကောင် on ဘယ်လောက်ရှိလဲပေါ့နော်ကျွန်တော်တိုင်းကြည့်မယ်ကျွန်တော်ဒီလိုမျိုးတိုင်းမယ်ကျွန်တော်ဒီပင်နဲ့ကိုကျွန်တော်တိုင်းမယ်နော်โอเคနော်ဒီမှာဒီဘက်ပင်30ရှိတဲ့ဘက်ကိုပေါ့နော် coin နှစ်ခုကျွန်တော်တိုင်းကြည့်မယ်โอเคဘယ်လောက် on ရှိလဲ409 on ရှိရနော်โอเคနော်ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာ command နဲ့ဒီမှာအလဲပင်လေးနဲ့အခုကျွန်တော်ဒီလိုတိုင်းလိုက်လို့သူကအုံတက်မှုထွက်တယ်ဆိုလို့ရှိရင်ဒါကောင်းတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာ command နဲ့ normally open နဲ့ကျွန်တော်တိုင်းကြည့်မယ်command နဲ့ normal ဒီကောင်နဲ့ကျွန်တော်တိုင်းကြည့်မယ်တိုင်းလို့ရှိရင်သူက
ဆက်တယ်မရှိအောင်ပေါ့နော်အတက်ဆက်တယ်မရှိအောင်တော့ okay ကျွန်တော်ဘာမှမပုံနော်ကျွန်တော်ကတ်တိုင်းပြမယ်နော် okay ကင်တိုင်းလို့လည်းမရကျွန်တော်ရွေ့နေတော့ကျွန်တော် okay ကျွန်တော်ဒီမှာ command နဲ့ကျွန်တော်ဒီ normally open နဲ့ကျွန်တော်တိုင်မယ်ဆက်တယ်တော့ပါဆက်တယ်မှမရှိအောင်เนาะ okay ကျွန်တော်ဒီ command နဲ့ကျွန်တော်ဒီ normally close နဲ့ကျွန်တော်တိုင်လို့ရှိရင်သူကဆက်တယ်ရှိရမှာเนาะ okay အတန်ဒီလိုမြည်ရမှာเนาะဒါဆိုလို့ရှိရင်ဒီဥစ္စာဒီ relay ကဒါကောင်းတယ်လို့ယူဆလို့ရတယ်ပေါ့နော်ဒီဥစ္စာဒါကောင်းတယ်ပေါ့နော်တကယ်လို့ကျွန်တော်ဒီလိုမျိုးတိုင်းလို့ကျွန်တော်တို့ကဒီလိုမျိုး coin တစ်ခုကျွန်တော်ဒီလိုတိုင်းလို့ကျွန်တော်ဒီမှာအုံးမဖတ်ဘူးဆိုလို့ရှိရင်okay ဒီမှာကြည့်ကျွန်တော်ပြန်တိုင်းပြမှာနော် okay ကျွန်တော်ဒီမှာ coin တစ်ခုကျွန်တော်တိုင်းကြည့်လိုက်မယ်ဒါအုံးတက်မှုဘယ်လောက်ရှိလဲ400နဲ့6ရှိတယ်နော်ဒါအုံးတက်မှုနော်okay ဒီလိုမျိုးမဖတ်ဘူးဆိုလို့ရှိရင်ဒီလိုလေးမကောင်းဘူးပေါ့နော်ပြီးလို့ရှိရင် common နဲ့ကျွန်တော်တို့ဒီ normally open နဲ့ကျွန်တော်တိုင်းကြည့်မယ် open နဲ့တိုင်းရင်သူကဆက်သွယ်မရှိရဘူးကျွန်တော်ဒီ close နဲ့တိုင်းလို့ရှိရင်ဆက်သွယ်ရှိရမှာเนาะဒီလိုမျိုး okay เนาะဒါဆိုလို့ရှိရင်ကျွန်တော်ဒီ relay ကောင်းတယ်ပေါ့เนาะဒါ relay တိုင်းပုံတိုင်းနည်းလေးပေါ့เนาะဒါဆိုလို့ရှိရင်ကျွန်တော်ရှင်းကြည့်ကိုယ်နဲ့နားလည်သဘောပေါက်မယ်လို့ထင်ပါတယ်เนาะ relay လုံးပုံနဲ့ relay တိုင်းပုံတိုင်းနည်းလေး okay ဒီနေ့တော့ဒီလောက်ပါပဲเนาะအားလုံးပဲဘိုင်ဘိုင်ပါ